老多爸妈跑跑楼上呼吸啊嘛，来工人话点的啊，是不的？吸一下呼，啊，没太还要吸，啊，故意的啊，多少面了，是吧？前年定型的话，还前提到上年不咯？我不会得的来吸的，水太的，就前年不嘛，目的就上面去嘛。过那那不得不要，不如就等搞过来，是不？硬是要，硬是要是要弄的啊，呗的。看见东出来东呢 ，mask 欧式路线了，欧的。哎，路呢，出出得的你啊，要多少么多少包，但买几家咯？เจ้าแม่มาพยายามเนี่ยอะไรเรากีบเนี่ยเจ้าแม่เนี่ยเนี่ยตัวผู้เดียมามาหอบเอาใช้ย้อนเวลาวันนั้นลูกชิ้นมาควบคู่กันโอ้จ้าเส้นเนี่ยก้าวเนี่ยสูงชิ้นจะต้องยังสูงชิ้นมันขวางอย่างนี้นึกไม่ออกไอ้จ้าอย่าจ้าเนี่ยลูกชิ้นสักการ์ตูเลยมาได้พยายามลูกสูงชิ้นดิอันนี้มีลูกพยายามเลยอาลงสินค้าสินจีสินจีนะปะอ่ะเป็นแม่ที่ช่วงนี้ดูเลยอ่ะเป็นเลยมาหุบยังอ่ะเป็นลงเลยสิบ่าวได้ยาบ้านเนี่ยดูตีด้านอ่ะตัวไลน์ชินเนี่ยสุดว่าช่วงนี้ดูตัวไลน์เนี่ยบ่าวได้ยาบ้านเนี่ยดูตัวไลน์เนี่ยสุดว่า it's all messed up เลยดีละโอ้ไปพี่มีแม่ของมันตีอยู่ดีแค่เราอ่ะแม่ได้ยาไม่สุดไปเรื่องพี่เนี่ยมองดูดิเอ้สินค้าสินจีนองดีอาจารย์พี่เนี่ยปูมีอะไรไปเรื่องการเนี่ยดูดิเอ้วิบันไปจ้าเพื่อสิจ้าแต่ผู้หูเย่เอ้พี่จะเดาจินเทนี่หูเย่บ่เนาะอะไรจ้าเยอะช่วงนี้ทุกคนมาช่วยอาจจะ advantage ยูเจนเลย benefit รู้ได้บริยามเลยสิว่ายูเจนเนี่ยตัวจังตัวพวกเราต้องใหญ่เปลี่ยนเลยพวกเขาพวกเราเปลี่ยนดีอ่ะเปลี่ยนไอ้ information ทุกคนมาหกหูรู้ตัวเทนโอเชนเอามาเปลี่ยนอะไรเดี๋ยวเอาไปรู้เลยสิว่าตัวตัวดันไลค์ปูยามไหมว่าทุกคนปูยามไหมอันนี้มีบอกอีสเนี่ยมีอะไรมีบูอะไร false information บอกได้แค่ตัวเองเลยสิว่าอันนี้มีอันนั้นมาคู่ด้วยดีด้วยอ่ะสิว่าดูอะไรยองเนี่ยเป็นสไซเกอีพีไอ้น้ามาอารมณ์วันเลนี่จ้าวะเจ้าไล่ยงไล่พี่ออกมาหัวพี่ไล่สิวะบุตรมาแล้วติดหนุ่มยาวาเช่นนี้เนี่ยสุสานดีทุกคนลงมาไปติดมาไปยามาลูกเช่นนั้นพี่ออกจากที่นี่ไอซีว่าจะอัปเดตพี่มันเองอัปเดตแล้วว่าพี่มันเอง we don't know anything โอเคขนาดหัวกางเลยยามาลูกมีอะไรเจ้าตาเลยมาเปลี่ยนเลยเจ้าหาอัปเดตเลยสิวะအခုကတော့ရရပြောရဲသူကပြောရဲအဲ့အဲ့ဒါဖြစ်မှာပါလို့ဆိုတော့တကယ်ခိုင်လုံတဲ့ resource တွေကနေပြီးတော့ information တွေမထုတ်ပြဘူးဆိုလို့ရှိရင်ကျတော့လေ panic ကတော့ဖြစ်ကြမှာပဲလေဟိုကဘာဖြစ်နေမှန်းမသိတဲ့အခြေအနေတစ်ခုကြီးဖြစ်နေတာဒီလိုကြီးတော့ဖြစ်နေတာပေါ့နော်အင်ကြီးဆိုလို့ရှိရင်လည်းအလိုတော့ခံစားရတယ်အဲ့တော့အားလုံးကမရှိရှိမဲ့ Facebook ဟာလေးသိရမလားရှာကြံပြီးရုံဝါတာပေါ့ AC ကအဲ့လိုမျိုးလဲထင်တယ်အဓိကဒီ serious situation မှာကိုယ့်နိုင်ငံမှာဖြစ်နေဘူးဆိုတော့ update လေးပါအနေနဲ့သိရမလား Facebook ကမဟုတ်ဘဲနဲ့ Facebook က is not the sourceFacebook is not the news rubber source. Facebook is gibberish. Facebook is a pure thing. How do you know? Business is a thing. But it doesn't come from here. Facebook is a page to put on the world. How do you know? How do you know?အခုရေးချင်လားရရလေပေးဆောင်မယ်အစီတက်ဒီများတော့ဒီနေနေဆိုအများကြောင့်တော့တော့ရေးမယ်ရရလိုက်ဒီရလားဒါပေမဲ့ဟိုအဓိက information ပေးရတာလဲ receive ဖြစ်မနေဘူးပေါ့နော်အဓိကပြဿနာအဲ့ဒါပါအဲ့တော့ယုံမိရယုံတဲ့ခါမှာဒီလိုမျိုး consequence တွေဖြစ်တယ်ဆိုအဲ့နားမှာလဲပြီးတော့အကုန်လုံးတိုက်ပတ်သွားတာလို့ထင်တယ်ဟုတ်ဟို AC တို့မှာလေအဲ့အတွက်အားမရှိဘူးဒီလားအမရှိဘူးအဲ့လဲဆိုအခုအချိန်တွေကဘယ်လိုဖြစ်နေလဲဆိုတော့လော့ကဒေါင်းဖြစ်လိုက်တော့လေအကုန်လုံးအလုံးမလုံးလဲဆိုတော့လေအကုန်လုံးကငတ်မဲအချိန်တွေကအဲ့လိုမလုံးပြန်တော့လဲကြောက်လာလို့ရှင်ဘယ်လိုလုံးလဲဆိုတော့အဓိကတော့စစ်ကအသိပါ test လုပ်ပါမဟိုအဓိကပြဿနာပါလဲဆိုတော့အင်စီနိုင်ငံသားဟာလေအကုန်ပိတ်ချပလိုက်တော့မလာနဲ့တော့အဲ့လို့ဆိုတော့အခုဟို UK ဆိုလို့ရှင်လေတို့တော့မှအလောက် tourism မြန်မာနိုင်ငံကအမှန်တိုင်းပြောလို့ဆိုမထိကြိုက်ဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့အစိုးရရဲ့ကိုယ့်ရဲ့ tourism ထူးခြားနိုင်ငံလည်းဟုတ်မနေဟုတ်တယ်နော်ဟုတ်မနေရတဲ့အတွက်ကြောင့်အမှန်တိုင်းပြောရမယ်ဆိုလို့ရှင်ခဏလောက်လော့ကဒေါင်းလောက်ချလိုက်လို့လည်းဘာမှမဖြစ်သွားအဓိကပြဿနာကတော့ဟိုလိုမျိုးဟိုကအယူအပိတ်တယ်ဒီဟာပိတ်တယ်လဲဆိုလို့ရှင် AC အတွက်က AC ရတော့ဘယ်လိုထင်လဲဆိုတော့အဲ့လိုမျိုးလော့ကဒေါင်းလောက်လိုက်ပြီးတော့ဟိုကိုယ့်ရဲ့နိုင်ငံပေါ့နော်မဖြစ်နေတဲ့နိုင်ငံကိုရိုနာဗိုင်းရပ်စ် free zone လေးတွေကိုပေါ့နော်အခြားသူတွေမဝင်လာတာကကိုမကောင်းလားကိုရီနိုင်ငံကိုတန်ပေးရတာစားလို့ရှိရင်သူများနိုင်ငံဟာလည်းမဝင်လာစင်းနေတော့ stop it အဲ့ဒါကိုကောင်းမယ်ဆိုတော့ business တွေပါရဲ့အရာဟိုကအကုန်ပိတ်လာတာပါဆိုတော့အရန်ထိခိုက်နေတာမှလေဆက်သွားရင်ဆက်ထိခိုက်နေတာမှ business အကြီးတွေကထိခိုက်နေတာလေဆိုလို့ရှိရင်အသေးလေးတွေနဲ့အပေါ်ကအကြီးကြီးထိသွားပြီဆိုလို့ရှိရင်အကုန်ပြူလဲမှာအပြူလဲသွားလို့ရှိရင်ပြန်ထောင်လို့မရတော့ဘူးအခုတော့မှ company အနေနဲ့အဲ့နိုင်ငံခြား company
ဒီဝါလီခံပြီးပြန်သွားတဲ့ဟာတွေများတယ်အဓိကပါလဲဆိုတော့အဲ့ဒါတွေကိုလည်းအဖို့ပြနေဘူးရောဟုတ်တယ်အဲ့ဒါတွေမဖို့ပြနေဘူးအသိနေရအောင်အဓိကဒါတွေက is important ဟိုအတူကအားလုံးကဒါလေးကို positive ကိစ္စလေးတစ်ခုလိုမျိုးထင်ပြီးတော့အာခဏလေးအလုံးမလုပ်ရရင်ပြီးရောဟဲ့ဒီလားငါဆန္ဒပြအခဏလေးကြောက်မသွားရရင်ပြီးတော့ငါလုံးမလုံးလို့မရအောင် everything is bigger than you expect ဒါပြောမယ်ဆိုလို့ဒီကဘာလုံး rate နဲ့ပြိုကွဲမှုပြိုလဲမှုကြီးမြန်မာနိုင်ငံတိုင်းနိုင်ငံတော့မဟုတ်ပါဘူးဒါပေမဲ့ထိလို့ရှိရင်စင်ရဲနိုင်ငံတွေကပိုထိတာလေမြန်မာနိုင်ငံကချမ်းသာတဲ့နိုင်ငံမဟုတ်ဘူးဆိုတာကိုတော့အားလုံးသိထားပြီးသားဖြစ်မှာပဲဒီလိုပြောရအောင်ဟုတ်ဒါတော့တို့ကတောင်းဆိုမှာပဲဒါပေမဲ့ဟိုဟာ it's the government's choice လေ government ကသူကဘာလုပ်လို့လဲဆိုတော့အမှန်ကန်တဲ့ဆုံးမချက်ကိုတော့သူချမှာပေါ့နော်အဓိက AC ဖြစ်စေချင်တာအားလုံးဒီအခြေအနေတစ်ခုကို AC ကို advantage ယူလို့မရပါဘူးဒီအခြေအနေရတကယ်ရောယောဂဆိုဖြစ်တယ်ဆိုတာအခွင့်အရေးယူလို့ကောင်းတဲ့အခြေအနေတစ်ခုမဟုတ်ဘူးတကယ် serious အခြေအနေအလုပ်တွေမရှိရောလို့ရှိရင်ငတ်ကြမယ်ငတ်ကြလို့ရှိရင်အားလုံးကလူကြမယ်ရက်ကြမယ် crime rate တွေပိုများလာမယ်ကိုယ်နိုင်ငံကပိုတော့ဆိုးဖို့မတခုဆိုလို့ရှိရင်အခုလန်ဒန်မှာလူနေပြီတဲ့လန်ဒန်လိုနေရာမျိုးကလည်းမလူကြဘူးဆက်စင်းသားကြီးလေအမအခုဘာမှမြန်မာနိုင်ငံအထင်သေးတော့မဟုတ်ဘူးလန်ဒန်လိုနေရာမျိုးမှာလူနေမြန်မာနိုင်ငံ what chance to be got ဟုတ်တယ်မလားအဲ့လိုမျိုးကြတော့အလုံးမလုံးပါဘူးဆိုလို့ရှိရင်တော့လူတွေကလုံးကြမှာပဲဟုတ်တယ်မလားဒါကဝမ်းစာအရေးကြီးရယ်ငတ်သားဖို့အရေးကြီးရယ်ဆိုတော့လုံးကြမှာပဲဆိုတော့ခမာတော်မှတကယ်တော့သူက benefit တွေပေးထားတယ်အဲ AC အရှိရအင်တာဗျူးမှာလည်းပြောခမာ benefit တွေပေးထားတယ်ကျန်းမာရေးရှိရယ် NHS free health care ဆက်လို့ကျန်းမာမကုန်စီရင်သွားလို့ရှိရင်ကိုယ်နေမကောင်းဖြစ်တယ်ဆိုလို့ရှိရင်ဒီမှာမရှိဘူးလေကျန်းမာလို့ရှိရင်သိဖို့ပဲရှိရယ်ကွယ်အဲ့ဒါကြီးကအလုံးမလုံးနေပဲပတ်စံရအောင်လေ AC ပြောပြတာ virus ကအရေးမကြီးဘူးဟုတ်တယ်မြန်မာနိုင်ငံမှာမရှိဘူးဆိုလို့ရှိရင်လည်းမရှိရနဲ့တူအောင်လို့ဟိုဖွင့်တဲ့ဟာလေးဖွင့်ချိုးတင်ကောင်းရမှောင်းနားလေးဖွင့်တဲ့ဟာလေးဖွင့်ဒါပေမဲ့ restrict လုပ်ချပလိုက်ကွာအကုန်လုံး mask ရတီတော်လကောင်အလုံး space ကိုတောင်းတဲ့တောင်းနဲ့နဲ့ခွာဘာညာပေါ့ကွယ် AC လည်းမသိဘူးအခုချင်းစီ business စီပြပြရသေးရမလား business တစ်ခုချင်းစီကိုဘယ်လို manage လုပ်ရမလဲဆိုတော့စီမသိဘူးကွာဒါပေမဲ့အဲ business man နေရသေးရမလားအကုန်လုံးကနေပြီးတော့တစ်ခုချင်းစီကိုယ့်ရဲ့ organization လေးတွေကိုအားလုံးညီညီညွတ်နေတာပြီးဆွလို့ရတယ်ဆိုလို့ရှိရင်ဘာမှဖြစ်လာမှာမဟုတ်ဘူး။ overall ရှိရသူရှိလို့ရှိရင်ဖုတ်ပြပေါ့။ဘယ်လိုဆိုနားနေပေါ့။ဆက်တော့မလုံနေနဲ့ပေါ့။ဆိုပြီးဆက်မလုံနဲ့လေသိရမလား။စီပပြရသိတယ်။အကုန်လုံးထိခိုက်စရာမလို။လောက်တောင်းလို့ဒီဟိုမှာဖြစ်နေရဆိုတာဟိုမှာလူတွေတင်လို့ဒီမှာကတော့ official statistics အစ်နားမလဲတာပေါ့နော်။ official statistics လည်းထွက်မလာဘဲနဲ့အုပ်နေကြတာဆိုတော့မြန်မာနိုင်ငံက virus တောင်းတင်မှာမဟုတ်ဘူး။စီးပွားရေး crisis နဲ့ဖြစ်မှာ။ because we are strong people.အရင် strong ဖြစ်တဲ့အတွက်ကြောင့်တော်ရင်တယုံ illness ဆိုမရနိုင်ဘူးမြန်မာနိုင်ငံအမှန်တရားတစ်ခုပဲနော်ဒီလားအဲ့လဲဆိုလန်ဒန်ကလူတွေပါရဲ့ဆိုလို့ရှိရင် UK ဟာ China လာဖို့အတွက်ဆိုလို့ရှိရင် vaccine တွေထိုးရတယ်၃လခုလားမလားမလူမျိုးတွေလိုလားမလိုဘူးလေပါလိုက်တဲ့အစ်စေးပဲနော်ဟုတ်တယ်ဘာလို့ဆိုတော့ဟိုတယောက်နဲ့တယောက်လူမျိုးတစ်ခုနဲ့တစ်ခုကဟိုခံနိုင်ခြင်းမတူဘူးပါ immune system ကောင်းတာမကောင်းတာချင်းမတူမြန်မာနိုင်ငံလူမျိုးတွေက strong ဖြစ်တယ်မှာပါတယ်ဘာလို့ဆိုအရှိမအဲ့ထက်ပိုဆိုးတဲ့ဟာကိုယ်အများကြီးရှိခဲ့ပြီးသားချီလဲရှိနေတော့မယ်။တော့ဖြစ်လဲဖြစ်ခဲ့ဘူးရဲ့ဟာဖြစ်တဲ့အတွက်ကြောင့်တော်ယုံဆိုလို့ရှိရင်တိတ်ပြီးတော့ပြုံတက်တဲ့တွေမှာပါတယ်။ဒါပေမဲ့ economic crisis ကိုတော့ဘယ်သူမှဟို over မဆောင်ဝဲနိုင်ဘူးကွာပြောရမယ်ဆိုလို့ရှိရင်။နေမကောင်းတာကကျတော့တယောက်တည်းနေမကောင်းဖြစ်နိုင်ပေမဲ့စီးပွားရေးတယောက်လူတယောက်အလုံးမလုံးတော့အင်တာဦးစီးပေါ့။အေးစီးပွားပြရတာတယောက်အလုံးမလုံးတော့ဆိုလို့ရှိရင်သူ့နောက်မှာပါလာမယ့်မိသားစုအကုန်လုံးဒုက္ခရောက်မှာ။ကိုနာဂရက်ဆိုလို့ကြောက်လို့ဖြစ်တာလေစီးပွားသိရမလားဆုံးရှုံးမှုကအဲ့လိုမျိုးဟိုဆိုးတဲ့ဟာချင်းတူတူဘယ်ဟာပိုဆိုးလဲဆိုတဲ့ဟာမျိုးဖြစ်သွားတဲ့အတွက်ကြောင့် balance မှာရမယ်ဒီများနိုင်ငံတွေလိုက်လို့ရှိရင်တော့ဘာမှမကွမ်းစီချင်ဘူးကိုနိုင်ငံဟိုပြောမလို့မဖြစ်လို့ရှိရင်ဂုံလောင်ယူသေးတယ်အင်ဂျီဆိုလို့ရှိရင်ဘာလို့ဆိုမဖြစ်ဘူးလေတော့လည်းမဖြစ်ဘူးသိရမလားဟိုအရင်တော့ဆိုလို့ရှိရင်ဘာလို့ပြောဘလောက်ပဲမျက်နှာရင်းလဲပါအခုချိန်မှာဟိုကမဖြစ်ဘူးမဖြစ်ဘူးဆိုတော့သိရမလားမဖြစ်ဘူးပဲအဲဒီကဘာလုံးဖြစ်နေတာပါမဟုတ်ဘူးလားဒီကဘာလုံးဖြစ်နေရတယ်မကွမ်းဖြစ်ဘူးမဖြစ်ဘူးဟုတ်တယ်လေဟုတ်မယ်မဟုတ်လည်းမဟုတ်ခုံပါပါဆိုတော့မဖြစ်တဲ့အတွက်ကြောင့်ပူရောင်ခုံယူအောင်မယ်ဒါပေမဲ့အဲဟိုစီးပွားကြပါလို့ရှင်တော့ကွန်မြူနတီကြီးကမရှိတော့ဘူးဒီတော့ဆိုတော့အားလုံးဟိုအဆင်တပြေနဲ့ဟို back to normal ပြန်ဖြစ်ဖို့အတွက်အင်စီကတော့ push လုပ်ပါတယ်လို့ဒီကတော့အဲ့ဒါပါ